project which is being implemented in Kachin State is known as Enhanced Resilience of Conflict Affected Population. And this is particularly for Kachin State and mainly focusing on the people who are being affected by the conflict. ဒီမှာဂိမ်းမစခင်နေထားကြတော့တို့အရင်ကပေါ့နော်စိုက်ပျိုးရေးမွေးမြူရေးလက်လုံးလက်စားပေါ့နော်စပန်အလုပ်တွေကိုပုံမှန်လောက်ကန်စားတော့ကြတယ်အရင်ကစီးပွားရေးနဲ့ပတ်သက်တဲ့အမြင်တွေဘာလည်းမရှိကြတော့ကျမတို့ဒီခန်းစာနဲ့ထီတွေ့လိုက်တဲ့အချိန်ကျတော့စီးပွားရေးနီးပညာတွေကိုတို့အသိမြင်လာကြားဖူးလာတယ်တွေးလာတယ်တို့ရဲ့အရင်ကလုပ်ခဲ့တဲ့အရာတွေတို့ကပြန်လဲတွေးမိတာပေါ့ပြန်စဉ်းစားလာတဲ့အချိန်မှာတို့ရဲ့လိုအပ်ချက်တွေတို့အရန်ကြီးကိုသိမြင်လာတယ်ပေါ့နော်ကိုယ့်ရဲ့လုပ်ငန်းကိုယ်မှာဘာအရင်းမြစ်ရှိတယ်ကိုယ့်ရဲ့အရင်းမြစ်တွေတို့မြင်လာတယ်ပြီးတော့လို့ရှင်တို့လုပ်ငန်းတွေဘယ်လိုလုပ်လို့ရတယ်အရင်ကတို့မားခဲ့တဲ့အမားလေးတွေနဲ့ဆိုလို့ရှင်ကိုတင်ကဆန်နဲ့ချိန်ဆက်ပြီးတော့မှပြန်လဲမြင်လာတာတွေရှိလာတယ် mainly ဒီလိုတွေးလိုက်တဲ့အချိန်မှာလုပ်ငန်းရှင်တွေချိန်ဆက်ပြီးမှအဲ့လုပ်ငန်းရှင်တွေကိုချိန်ဆက်ပြီးမှဈေးကွက်အစ်စ်ကိုတို့ကလည်းတို့ရှာမယ်ဆိုတဲ့အချက်ကိုတို့သိလာတယ်ညချင်းအမျိုးတော်ခမ်းမမှာကျမတို့ဤတီတီပွဲကြီးလို့ပြတဲ့ချိန်ကြလို့ရှင်ရင်တို့တို့ဌာနဆိုင်ရာအနေနဲ့ပတ်သက်ပြီးတော့မှတည်ငြိမ်ချက်ကလေးလေးတွေတို့နေနားလည်လာခဲ့ကြတယ်။ဥပမာကျမတို့ကဲမှာဆိုလို့ရှင်စားသောက်ကုန်လုပ်ငန်းတွေပေါများတယ်။အဲ့ဒီချိန်ကြတော့စားသောက်ကုန်လုပ်ငန်းနဲ့ပတ်သက်ပြီးတော့မှလိုင်စင်လေးတွေဆိုဘလို့လုပ်လို့ရတယ်။ပြီးရင်ကျမတို့လုပ်ငန်းရှင်ကြီးတွေနဲ့တို့ရဲ့ပတ်သက်တဲ့ပေါ့နော်အတွေ့အကြုံလေးတွေဆိုတို့နားထောင်လို့ရတယ်။ပြီးရင်တို့အရင်ကမကြားဘူးတဲ့ဟာလေးတွေတို့ရဲ့အသိပညာပို့ဟူတို့ရဆိုလို့ရှင်လည်းတို့တို့အများကြီးတိုးပွားလာခဲ့တယ်ပေါ့။တို့ဟာစစ်ဘေးရှောင်စခန်းကြီးမှာနေနေရပါမယ်။သူတို့ကိုသူတို့စစ်ဘေးရှောင်ဆိုတဲ့အငယ်စိတ်တွေမရှိတော့ဘဲနဲ့ပျောက်လာပြီးတော့နေမြေတေးတစ်ခုမှာငါတို့ဟာငါတို့ရဲ့ငွေရစာတီးမဟုတ်တဲ့နေမြေတေးတစ်ခုမှာစီးပွားရေးလုပ်ငန်းကိုစတင်လုပ်ကန်လာနိုင်တဲ့လုပ်ငန်းရှင်စိုးစီးပွားဆွမ်းဆောင်ရှင်တွေဆိုတဲ့အတွေးတွေဝင်လာတာကိုကျွန်တော်အနေနဲ့အဓိကအားရမိပါတယ်။ကိုယ်လုပ်ငန်းအတွက်ဘာလို့လုပ်မလဲလို့စဉ်းစားလိုက်တဲ့ချိန်ကျရင်ကိုယ်ကတကယ်လို့ဟိုရေချိုးစပြအဖြစ်တစ်ခုမျက်နှာတက်စပြအဖြစ်အလကုံပိုင်းဆိုင်ရာလုပ်တဲ့ဆိုရင်ဒီအလကုံကိုလူတွေအတွက်တကယ်အကျိုးပြုတဲ့ဟာပေါ့ကိုယ်အတွက်အကျိုးအမျက်စီးပွားရေးပဲမဟုတ်ပဲနဲ့တကယ်ကိုအဲလူတိုင်းအတွက်တကယ်လိုအပ်ပြီးမှအကျိုးပြုတဲ့ပစ္စည်းလေးဖြစ်အောင်ကြိုးစားမယ်လို့ဒီမှာဒီကငွန်ရှိရရှာတတ်တင်းနာရှိကုနာကလုံနေဖက်ကောင်နာဂွင်းချဲ့တင်းနာကလောမတ်ဝါနာအဲကဲအစမ်းနေကြတယ်လေအရင်ကမိုင်ရှောမိုင်ဦးနေဖမှာခံလာလို့အဲဘပုန်နေစစ်စံကြီးမလေးဤတင်နာမရှာတာကောကောတာခအဲ့ဒါနဲ့ရှက်တဲ့ဘေးပုန်ချင်းကတင်နာကိုဟဘလို့အချက်ငါတိုင်ဖက်တင်နာကိုယူတင်နာပိုင်မရီပန်းပိုင်ကလောတင်နာကိုကလွေးမလေးဤအရင်တော့လှုပ်တဲ့ခါကျတော့ကျွန်တော်တို့စင်းစရာကိုအတိကျရလို့မဟုတ်မရှိဘူးတော့ပြောလို့ရှိရင်ဘေကန္နဘေအပိုင်းဘလို့ဝင်နေဆိုတာလည်းကျွန်တော်တို့မှာတည်တည်ချာချာလောက်ကင်ခဲ့တာတွေမရှိဘူးရင်းနှီးငွေတွေပါရီအတိုင်းဒါစူဆောင်းငွေလေးတွေကျွန်တော်တို့တတ်မှတ်ချက်တွေမရှိခဲ့ဘူးစီမင်းစည်းကမ်းတွေကျွန်တော်မရှိခဲ့ဘူးအဲ့တော့အဲ့ဒါတွေကိုကျွန်တော်တို့ပြောင်းလဲမယ်ပေါ့မဟုတ်အခုတင်ထားတဲ့အတွေ့အကြုံရကျွန်တော်တင်ခန်းစာရရှိခဲ့မှဟုတ်ကျွန်တော်အတိတ်ထက်ကောင်းတဲ့ထက်ကောင်းအောင်ကျွန်တော်ကြိုးစားရမယ်လို့ကျွန်တော်ဆုံးဖြတ်ချက်ချထားပါအဲမဟုတ်ကောအန်တီကောမကျေအဲဒီမိုက်ခူခဲဤအော်ရကောနန်ကောကြည့်မြင်နန်ကောကြည့်မြင်နန်ကောကြည့်မြင်ကနန်တီကောလောလောဖက်ခဲမင်းရဲဤတခုအတိတ်ငှားတာကြိုးစားခဲလေရေကျူရတဲ့နင်းတော့ရှိတဲ့လားရှိတဲ့ကောအန်တီကောကကြာနခိုင်စွန်းခုနာနာညအစုံစားခိုင်စွန်းကလောနာအန်တီကောခိုင်နာမြင့်စင်ပဲအန်တီတဲ့ရှိတဲ့လားကိုရေငွာဒီစီမံကိန်းနဲ့ထိတွေ့ပြီးရဲ့နောက်ပိုင်းကျတော့သူတို့ရဲ့ဒီလုပ်ငန်းကိုအနာကတ်အတွက်ဘေးရှိတည်တန့်ခိုင်မြဲအောင်တိုးချဲ့နေအောင်စဉ်းစားလာကြတယ်ပြီးတော့သူတို့လုပ်ငန်းကိုဘသူတွေနဲ့ချိတ်ဆက်ပြီးပေါ့နော်အနာကတ်အတွက်ရည်မှန်းချက်တို့ထားလာကြတယ်ပြီးလို့ရှိရင်မိဘတွေတာမဟုတ်တော့ဘူးနော်ခုကအာသမင်းစင်ဆက်ပေါ့နော်လက်ဆင့်ကမ်းနိုင်အောင်စူးစမ်းလာကြတယ်ပြီးပွားရေးကိုပေါ့သူတို့ဘဝအတွက်အမခန့်ချက်တစ်ခုဖြစ်အောင်ပေါ့နော်ရေရှည်တည်တတ်နိုင်အောင်ဆောင်ဖို့အတွက်တကယ်ကိုစူးစမ်းနေကြပါပြီ This is going to be a new vehicle where through which we can connect people in a very positive way and it can help towards the longer term peace building efforts